အခုထိလည်းညင်းနေကြတော့မယ်ပေါ့နော်ဘောလုံးတော်ဆိုတာကဗျာမဲပေးပြီးတော့ရွေးချယ်တာဘောလုံးတော်လို့ကျင်တဲ့ကစားသမားတစ်ယောက်ကခြေစွမ်းလဲကောင်းရမယ်နောက်တစ်ခုအနေနဲ့ဆိုလို့ရှိရင်နည်းနည်းလေးလဲဆိုရှယ်ကောင်းမှရမယ်ဥပမာအနေနဲ့ပြောမယ်ဆိုလို့ရှိရင်ဗျာခင်ဗျားကမက်ဆီဖန်ဒါပေမဲ့အဲ့ဒီနှစ်မှာ CR7 ကအရန်ကောင်းနေတယ်ခင်ဗျားကမဲပေးခွင့်ရမယ်ဆိုလို့ရှိရင်ခင်ဗျားဘယ်သူ့ကိုမဲထည့်မလဲအဲ့ဒါကအဖြစ်ပဲဘောလုံးတော်ဆိုတာကလည်းဒါ journalist တွေ media တွေအများကြီးမဲပေးတယ်ပြီးလို့ရှိရင် FIFA ရဲ့လက်အောက်မှာရှိတဲ့နိုင်ငံတကာအသင်းတွေပေါ့နော်အဲ့ဒီအသင်းတွေရဲ့နီးပြကျုံနဲ့အသင်းကောင်းဆောင်မဲထည့်ရတာဖြစ်ပါတယ်ဗုဒ္ဓစနစ်နဲ့ရွေးချယ်ပြီးတော့သွားတာဖြစ်တဲ့အတွက်ကိုအငင်းပွားဝယ်ရာတွေတခြားသောအကြောင်းအရာတွေကတော့အများကြီးဖြစ်နေမှာပဲအများကြီးကြုံနေမှာပဲဘောလုံးတော်ကိုစပေးတဲ့ကနေပြီးတော့အခုချိန်ထိလဲဒါတစ်နှစ်မဟုတ်တစ်နှစ်စဉ်နှစ်တိုင်းလို့ပွဲရတော့တောက်လျှောက်ဆူလာတာပဲဒါကြောင့်လည်းလူတွေအကောင်လုံးကပို့ပြီးတော့ဒီစုအပေါ်စိတ်ဝင်စားမှုမြင့်တက်လာတယ်လို့လည်းပြောလို့ရတယ်ပေါ့နော်ကျွန်တော်ခုနေ့ကဗီဒီယိုမှာပြောခဲ့တယ်လို့ပဲသူရတဲ့ကစားသမားရဲ့ပြည်သက်ကတော့ပြောမှာပဲသူမြရတဲ့ကစားသမားရဲ့ပြည်သက်ကတော့တောင်းကျမ်းမယ်ဝေဖန်မယ်လေကန်မယ်ပေါ့ဗျာဒါပဲပေါ့ဖြေရတော့လောက်ဆိုလို့ရှိရင်တော့ဒါရှင်းလောက်ပြီလို့ထင်ပါတယ်ကျွန်တော်ပရီးမီးယားလိဂ်မှာဆိုလို့ရှိရင်တော့မဲပေးပြီးတော့ဒါရွေးချယ်တဲ့အကောင်းဆုံးကစားသမားစုဆိုလို့ရှိရင်တော့ဒါ ESPort အချင်းမြင့်နဲ့ပရီးမီးယားလိဂ်တစ်နှစ်တာအကောင်းဆုံးကစားသမားစုကတော့ဒါအင်္ဂလန်ပြည်နယ်လိမှာရှိတဲ့အတင်းကောင်းဆောင်တွေအမဲပေးရတာပေါ့နော်ဒီစုကတော့ဒါတော့ထားလိုက်ပါတော့ဒါမှပြပြတာပါโอเคဒီအောက်မှာလင်းထားတဲ့ဟာကတော့ဒီညပွဲအတွက်ဒါကျွန်တော် prediction ပဲဖြစ်ပါတယ်ထုံးစံအတိုင်းပါပဲ like မလောင်းပါနဲ့အားလုံးပဲနောက်မှဆုံပါမယ်